မင်္ဂလာပါဒီနေ့ဗီဒီယိုလေးက Telegram နဲ့ Gmail ကိုဘယ်လိုထည့်ရမလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကတိုးပါတယ်အစနဲ့အဆုံးထိကြည့်ရှုဖို့တောင်းဆိုပါတယ်